ရှေးရှေးတုန်းကဂင်္ဂါမြစ်ကမ်းနားမှာအယံကိုလိမ္မာပါနတ်တဲ့မြောက်ကြီးတစ်ကောင်ရှိတယ်တဲ့။သူကမြစ်ကမ်းဘေးကတစ်ပင်တွေပေါ်မှာခုံပုတ်ဆော့ကစားရင်အေးစစ်စစ်နေထိုင်တာပေါ့။တမီတော့မြစ်ထဲမှာနေတဲ့မိချောင်းမကမြောက်ကြီးကိုမြင်သွားပြီးသူ့ရဲ့နှလုံးသားကိုအယံစားရင်စိတ်ပေါက်လာတော့တာပဲ။ဒါကြောင့်သူ့လင်းဖြစ်တဲ့မိချောင်းဖော်ကြီးကိုရှင်ဟိုးမြောက်ကြီးရဲ့နှလုံးသားကိုကျမစားခြင်းတယ်ရအောင်ဖမ်းမေးပါလို့ပူရှာတော့တာပေါ့မိချောင်းဖိုကြီးကလည်းမြောက်ကြီးကိုဖမ်းဖို့အတွက်အကြံထုတ်ပြီးမိကန်းနာကိုကတ်လာတယ်ပြီးတော့မြောက်ကြီးကိုချူချို့တတာနဲ့ဟေးမြောက်မင်းမင်းကဒီဘက်ကန်းမှာပဲတစ်တီတွေစားနေတာမပြင်းဘူးလားဟိုဘက်ကန်းမှာတရက်သီးတွေပိန်နေသီးတွေကအယမ်းပေါ်လာချိုလဲချိုတယ်နော်မင်းသွားစားခြင်းလားလို့လှည့်စားပြောလိုက်တယ်မြောက်ကြီးကလည်းတစ်တိစားချင်ပေမဲ့မိကြီးကအယမ်းကျဲတော့မကူးနိုင်ဘူးလို့ပြန်ပြောတာပေါ့အဲ့ဒီမှာမိချောင်းကြီးကမပူပါနဲ့မြောက်မင်းရဲ့ငါကြောပေါ်စီလိုက်ငါပို့ပေးမယ်ဆိုပြီးပြောလိုက်တော့မြောက်ကြီးကယုံကြည်ပြီးကြောပေါ်တက်စီးလိုက်တာပေါ့မြစ်အလဲလဲရောက်ရောမိချောင်းကြီးကရေထဲကိုတဖြည်းဖြည်းငုတ်ရှိုးဖို့ပြင်ပါလေရောမြောက်ကြီးကလန့်သွားလေဟေးမိချောင်းကြီးငါ့ကိုဘာလို့ရေထဲနှစ်တလဲလို့မေးတော့မိချောင်းကတဟဟရေပြီးမင်းကိုငါကတစ်တိကျွေးဖို့ခေါ်လာတာမဟုတ်ဘူးငါမိမကမင်းရဲ့နှလုံးသားကိုစားခြင်းလို့ဖမ်းလာတာအခုမင်းကိုတတ်တော့မယ်လို့အမှန်တိုင်းပြောလိုက်ပါတော့တယ်မြောက်ကြီးဟာခဏလေးထိတ်လန့်သွားပြီးမြဲချက်ချင်းပဲညံထုတ်လိုက်တယ်ပြီးတော့အေးအေးဆေးဆေးပဲအိုးမိချောင်းကြီးရဲ့အဲ့ဒါဆိုလဲစောစောကပြောပါတော့လားငါတို့မြောက်တွေကနှလုံးသားကိုကိုယ်ထဲမှာထည့်မထားဘူးလေတစ်ပင်ပေါ်မှာခုံပုတ်တဲ့အခါပြုတ်ကြမှာဆိုလို့ရေတဖန်ပင်ပေါ်မှာချိတ်ထားခဲ့တာအခုလဲကြည့်လိုက်အောင်ဟိုမှာချိတ်ထားတာညင်လားလို့ပြန်ပြောလိုက်တယ်မိချောင်းကြီးကလည်းအလွန်ဦးချောင်းနိုင်တော့မြောက်ကြီးပြောတာကိုအဟုတ်မှတ်ပြီးဒါဆိုလဲနှလုံးလောက်သွားရအောင်ဆိုပြီးမြောက်ကြီးကိုကုန်းပေါ်ပြန်တင်ပေးလိုက်တယ်ကန်းနာရောက်တာနဲ့မြောက်ကြီးဟာမိချောင်းကြောပေါ်ကနေတစ်ပင်ပေါ်ကိုဝေါခနဲ့ခုန်တက်သွားတော့တာပဲပြီးမှတစ်ပင်ပေါ်ကနေဟေးမြောင်ငရုံလေလောကမှာဘသူကနှလုံးသားကိုအပင်မှာထုတ်ထားမှလဲမဲကတော့လူကိုတတ်ဖို့ကြံစီပြီးမဲ့ညံမရှိတဲ့အတွက်အခုတော့ဘာမှစားရမှာမဟုတ်တော့ဘူးတော်လို့လှမ်းအော်ပြောလိုက်တယ်မိချောင်းကြီးလည်းမြောက်ကြီးရဲ့လှည့်စားလိုက်ဖို့ခံလိုက်ရမှန်းသိပြီးစိတ်မကောင်းစွာနဲ့ရေထဲကိုပြန်ငုတ်ရှိုးသွားပါတော့တယ်ကွယ်သင်္ကန်းစာကတော့ခက်ခဲတဲ့အန်ဒီရယ်နဲ့ကြုံတွေ့ရတဲ့အခါထိတ်လန့်မသွားပဲတီငိမ်တဲ့ညံနဲ့ဖြည့်ရှင်းရင်ဘေးကန်းလွတ်မြောက်နိုင်ပါတယ်